င်္ဂလာပါပြီးရင်ပရိသတ်များခင်ဗျာအဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ဖိတ်ခေါ်တော်သူကတော့ဒီစစ်ကောင်စီဖက်ကနေပြီးတော့ပြည်သူ့တော်လှန်ရေးပဲပူပြောင်းလာတဲ့အဲဘူဝီညီထူတာဖြစ်ပါတယ်ဗျဆွေးနွေးမယ့်အဓိကအကြောင်းအရာကတော့အခုအာနာသေးတစ်နှစ်အားမကျွန်တော်နေဦးတော်လှန်ရေးတစ်နှစ်ပြည့်ကာလအတွင်းဒီတမတော်တွေကစစ်တပ်တွေကအခြေအနေဘယ်လိုထူးခြားချက်တွေရှိလဲပါခင်ဗျာဒီအကြောင်းအဓိကဆွေးနွေးသွားဖို့ဖြစ်ပါတယ်မင်္ဂလာပါဗျဘူဝီညီထူတာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟောပါမစောတော့အခုကျွန်တော်တစ်နှစ်ချိန်နေပြန်သုံးသတဲ့အခါကျတော့ဒီလွန်ခဲ့တဲ့ဒီနေ့ပေါ့ခင်ဗျအဲ့ဒီချိန်ကဘူးညီတူတာဟိုတာထမပဲရှိပုံဘယ်လိုရှိတယ်ဆိုတော့အဲ့ဒီနေ့မှာတာထမဘယ်လိုချိန်နေရှိလဲပေါ့ခင်ဗျအဲ့ဒီနေ့အချိန်လေးကိုဟိုအာနာသိမဲ့ဆိုတော့မြန်မှန်မိလားဘယ်လိုချိန်နေရှိလဲပေါ့ခင်ဗျအဲ့ဒါလေးအရင်ပြပြပေးပါဦးဟုတ်ကဲ့ခင်ဗျဆိုဒီဒီနေ့မတိုင်ခင်ညတွေကတော့ကျွန်တော်တို့ကြိုးပြီးတော့ရိမ့်မိတဲ့အနေအထားမျိုးတော့ဖြစ်ခဲ့ပါတယ်အရင်နေ့တွေကတော့ဒါအရင်အဲ့လောက်မသိဘူးပေါ့နော်ဒါပေမဲ့အနာမသိငယ်တည်းညပိုင်းမှာတော့ဒီတက်တွေကိုသူတို့တွေကဒီမြို့ပေါ်ကိုရွှေ့လိုက်တယ်လူတစ်ဖြစ်မြို့ရဲ့အချက်အချာကြတဲ့နေရာတွေမှာတက်တွေကိုဒီမနိုင်ငံရဲ့မြို့တိုင်းလိုလိုမှကိုရွှေ့လိုက်တယ်ဆိုတဲ့သတင်းကိုကျွန်တော်တို့ပြန်သိရပါတယ်နော်ကျွန်တော်တို့အချင်းချင်းပြန်သိတဲ့အခါမှာတော့ဒါတစ်ခုဖြစ်လာလိမ့်မယ်ဆိုတာပြီးတော့ထင်ခဲ့ပါဒါပေမဲ့အဲ့ဒီလောက်ထိတော့မထင်ထားသေးဘူးပေါ့နော်အဲ့ဒီအချိန်မှာလေအဲ့လောက်ဒီမိုက်မယ်လို့မထင်ထားသေးဘူးဒါပေမဲ့မနေ့ပိုင်းဒီကျွန်တော်တို့အဲ့ရနိုးတဲ့အချိန်မှာတော့အင်တာနက်တွေလုံးဝပြတ်တောက်နေပြီချက်တောက်ထားတယ်အဲ့ဒီအချိန်မှာတော့ကျွန်တော်တို့ကအာနာသိမ့်လိုက်ပြီဆိုတဲ့ဟာမျိုးကိုနားလည်လိုက်တာရှိပါတယ်တရားဝင်အနေနဲ့တည်လာတော့ကျွန်တော်တို့ဒီရုပ်မြင့်တန်းကြားဒီကနေပြီးတော့မှဟိုထုတ်လွှင့်တဲ့အခါမှာတော့တရားဝင်ပြီးရတော့တည်ပြီးချင်းပဲကျွန်တော်တို့သတင်းတွေကြာဆောက်ပြီးတော့နားထောင်တာမျိုးတွေလုပ်ပါတယ်အဲ့ဒါပြီးတော့ဒီအင်တာနက်ပြန်ရတဲ့အချိန်မှာပဲကျွန်တော်ကဒါအာနာသိမ့်မှုလက်မှတ်ခံကြောင်းဒါစစ်တပ်ထဲမှာရှိနေတဲ့အချိန်မှာပဲကျွန်တော်အနေနဲ့ဒီ online ကနေပြီးတော့မှကျွန်တော်ဒီ pro ပြည်သူတွေနဲ့အတူပေါ့ဒီအနိုင်အောင် profile နေဒီနေ့လိုပဲ campaign တွေချိန်ပြီးတော့ကျွန်တော်စပြီးတော့ပါဝင်ခဲ့ပါတယ်ဗျာဟုတ်ဆောဘလူဘူကြီးတို့ဟိုဘလူပြောမလဲတပ်ဖွဲ့ထဲမှာပေါ့နော်ဘူကြီးတို့လို့ပေါ့ campaign တွေအဲ့လိုပြောမလားတာမဆိုတော့အဲ့လိုငွေချင်းလို့လည်းပြောခဲ့တယ်အဲ့အားလုံးပေါ့ခင်ဗျာကိုနဲ့ဆက်စားတဲ့လူတွေကြားမှာဘယ်လိုမျိုး reaction ပေါ့ဘယ်လိုရှိလိုက်တာအဲ့တာအနာသိတယ်လို့ပြီးလိုက်ရတဲ့အချိန်မှာအဲ့ဒီအချိန်မှာတော့ဟိုအဲ့ဒီအချိန်မှာတော့ဟိုစပြီးသိမ်းတာသာဖြစ်တဲ့အတွက်အားလုံးကတော့ဟိုဘယ်လိုပုံစံနဲ့သိမ်းမှလဲဆိုတဲ့အပေါ်မှာပဲစိတ်ရှိကြတာပေါ့တချို့ကြတော့လေဒီအနာသိတဲ့အပေါ်မှာထောက်ခံတာဒီလိုထားတာရှိတယ်သူငကူတုံးကဒီစစ်တက်ကနေပြီးတော့မှာတိုင်းပြည်ကိုလွှမ်းမိုးနိုင်တဲ့အခြေအနေကိုပြန်ရောက်တော့မယ်ဆိုပြီးတော့မျောလင်းနေကြရတဲ့သူတွေလည်းရှိပါတယ်ဆိုတော့အဲ့ဒီချိန်မှာတော့ဒီစန့်ကျင်နေဆိုတဲ့အကြောင်းကိုတိတ်ပြီးတော့မှထဲထဲဝင်ပြောရတာတိတ်ပြီးတော့ကျွန်တော်မတိခဲ့ကြအောင်မချားခဲ့ရအောင်နော်အဲနောက်ပိုင်းဒီပြည်သူလူထုကိုတတ်တဲ့ကိစ္စတွေရှိလာတယ်နောက်ပြည်သူလူထုကလည်းစန့်ကျင်တာတွေများလာတဲ့အခါမှာတော့ဒါဟာတက်လို့တော့မကောင်းဘူးငါတို့အဖွဲ့စည်းတော့မကောင်းဘူးဆိုပြီးတော့ဝေဖန်ဆွနေတာတွေမျိုးတော့နောက်ပိုင်းမှာဟိုခက်ဆိတ်ဆိတ်ကြားလာတာကြားတော့ကြားပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အခုတော့တနေ့ပြီးသွားပြီပေါ့နော်အဲ့နောက်ပိုင်းအာနာသေးတော့ကျွန်တော်တို့တစ်ရက်နေ့ပြစ်တာခတ်တာတော့ကျွန်တော်နှစ်ပတ်လောက်ကြာပြီးမှဖြစ်တော့ပေါ့နော်အထူးသဖြင့်တော့တတိယသတင်းပတ်လောက်မှပြစ်တာလူကြီးစသေးတော့ပေါ့အခုဆိုရင်ကျွန်တော် APP စီးရင်ရတော့မှအခုသေးတာဟိုစီးရင်ရတာကြီးပဲ1500လောက်ရှိနေပြီပေါ့နော်အဖန်ရတာလည်းအများကြီးဗျမတိပြနဲ့ခုနနေစားရီမှာသိတာလည်းအများကြီးရှိနိုင်တယ်ဆိုလိုတာစစ်တပ်ထင်တာအဲ့လိုတော့ပြောရခပါထင်တာလည်းပုံဆိုးတယ်ပြောရမလားကျွန်တော်88အရင်ကဖြစ်ဘူးလေဗျအဲ့ဒါပုံဆိုးတာပေါ့နော်အရင်ကဆိုဟိုဆန္ဒပြပွဲပဲဖြစ်တာပေါ့အခုကတော့ရက်ွက်ထဲလည်းဝင်တယ်အေဘော်လည်းတက်ပြစ်တယ်အဲ့တော်ဆိုးတယ်လို့ပြောတယ်ဗျဘယ်လိုများပြောချင်တယ်လဲโอเคဗျသူတို့ရဲ့ဒီစိုးသွမ်းမှုကတော့ကျွန်တော်တို့ဒီစစ်တပ်မှာတောင်းထမ်းဆောင်ပူးတဲ့သူတွေတောင်းမထင်တဲ့အနေအထားမျိုးပေါ့ကျွန်တော်တို့တွေဒီလူငယ်မျိုးဆက်တဲ့အရာရှိတွေအနေနဲ့ကတော့ဒီနိုင်ငံသားတွေရဲ့အခွင့်အရေးတွေနော်ဒါတာဝန်တွေကိုကျွန်တော်တို့ကကောင်းကောင်းသိရတဲ့သူတွေအဲ့တော့ဒီဆန္ဒပြပွဲတွေမှာစီကံကြပြတ်တာတွေဆိုလို့ရှိရင်ဒီထိမ့်သိမ့်မှုလောက်ထိရကျွန်တော်တို့မှာအသိရှိတယ်နော်ကျတော့ပြည်သူတွေကတောက်လျှောက်ဒီလိုငြင်းချမ်းစွာဆန္ဒပြတယ်ဒီလိုပြနေတဲ့အချိန်မှာသူတို့က
ဒီကိုမှရှိနေတဲ့လက်နက်ကိုတုံးပြီးတော့မှပြစ်တတ်တယ်ဒါလူအုပ်ကိုဖြုတ်ခွဲတယ်ဆိုရင်ပထမပိုင်းမှာစင်ကြေပေးတယ်ပေါ့နော်နောက်ပိုင်းကျတော့စနပ်ပြမယ်လို့ကြံတာနဲ့ကိုကားနဲ့ဝင်တိုက်တဲ့ကိစ္စတွေဒီလိုတွေလုပ်တယ်နောက်တစ်ခါကျရင်ဖမ်းဆီးရရတဲ့သူတွေလည်းတော်တော်လေးကိုမညာမတာလောက်တာကြီးကြုံလာတဲ့အခါမှာသူတို့ဟာဒီသူတို့ရဲ့ဒီအာဏာအထွက်ကိုသူတို့ကိုပေးလိုက်တဲ့နော်ဒီအပေါ်ကနေပေးလိုက်တဲ့အမိတ်ပုံမှာသူတို့ကစဉ်းစားစဉ်းကျင်ညာမရှိဘူးပဲလောက်တဲ့သူတွေများနေရယ်နော်ဘာကျင့်ဝတ်မှမရှိဘူးဆိုရယ်ဟောကျွန်တော်တို့ကတော်တော်လေးကိုဟိုနားလည်လာရတာပေါ့နော်အခုအချိန်နေဆိုရင်လည်းပို့ဆိုးပါတယ်ကျွန်တော်တို့ဒီမြို့နယ်ကြီးဟလားရက်ွက်တွေရွာတွေကိုဒီဘုံတွေကျင်းနေတာပြည်သူကကိုယ်စန့်ကျင်နေပြီဆိုတော့ဘုံကျင်းရင်လည်းတတိုင်းပြည်လုံးဘုံကျင်းမှာပဲရပါမိလုံးတိုက်သွင်းလို့ရှိရင်လည်းတတိုင်းပြည်လုံးမိလုံးတိုက်ရမယ်အခြေအနေမျိုးဒိန်းလိုအခြေအနေမျိုးဟလားဖြစ်နေတာတော့မှာကိုယ့်ရဲ့အခြေအနေဟိုနားမလည်ဘူးဆိုတော့ဒါတွေကတို့တွေဟာကျွန်တော်နိုင်ငံသားကောင်းတွေမဟုတ်တော့ဘူးပြောမယ်ဆိုရင်တော့လူတက်တက်ပဲဖြစ်တယ်လို့တော့ကျွန်တော်မြင်လာတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဒါတာမျိုးပေါ်မှာပေါ့နော်အခုဆိုရင်အဲ့ဒီကျွန်တော်တို့အခုအထူးသဖြင့်တိုက်ပွဲဖြစ်နေတဲ့ဒီအညာပေါ့နော်စကိုင်းမကွေးနဲ့ဇာဘောတော့ကရင်ဒီဆိုလိုတာအဲ့မှာအထူးသဖြင့်အညာမှာဆိုရင် PDF နဲ့တိုက်တာတော့မှာပဲ EU နဲ့တိုက်တာထားဟို PDF နဲ့တိုက်တာတော့မှာပဲဒူမီနဲ့တိုက်တာတော့မှာပဲသူတို့တော်တော်လေးခံရရပြီးတော့လင်းရင်တွေပါနေနဲ့ပါစကူတောင်းနေရတဲ့အခြေအနေမျိုးရှိတယ်ဆိုတော့ဒီခုနကကျွန်တော်တို့ဘယ်လိုပြောမလဲအရသာတွေပေါ်မှာရောမျိုးတွေမှာဒီမှုကျွော်နယ်ပြင်ဒီ net သူတို့တက်ခရေးပေါ့ခင်ဗျာ COA စွန့်ရင်မြေတက်ခရေးစွန့်ရင်ရောတော်တော်ကြာသွားလာဗျာဘယ်လိုရှိတယ်လို့တွေ့ရလဲဟုတ်ကဲ့ဗျအဓိကတော့ပြည်သူလူထုပါပဲဟိုပြည်သူလူထုမပါတဲ့ဒီလက်နက်ကင်အဖွဲ့ကဘလုံးမှမရက်တည်နိုင်ဘူးဗျဒီလက်နက်အင်အားပေါ့ဒီလက်နက်အင်အားအဖြစ်စစ်တပ်ကတာလုံးနေတယ်တိုးတော့ဒီလူရေအတွက်ပိုင်းမှာစစ်တပ်ကအင်တန်အားနေတယ်ဗျစစ်တပ်ကတိုင်းကနက်လောက်ပဲရှိပေမဲ့ပြည်သူလူထုဟာပေါင်းစုံကနေပြီးတော့တာဝန်တွေကိုထမ်းပေးနေတာဒီတိုက်ခိုက်ရေးအဖွဲ့ကိုပဲကျွန်တော်တို့ကကြည့်လို့မရဘဲနဲ့သူ့နောက်မှာဒီထောက်ပံ့ရေးလုပ်နေတဲ့သူတွေလည်းအများကြီးတို့ဒီတည်င်းစီစဉ်မှုပေးနေတာကြီးအများကြီးပေါ့အဲ့တော့စစ်ပွဲတပွဲမှာလည်းအင်အားတာလွန်တာတခုလည်းမဟုတ်ဘဲနဲ့တခုလည်းနဲ့ကျွန်တော်တို့ကဟိုလည်းအင်အားတာလွန်တာတခုလည်းနဲ့တိုက်လို့မရတဲ့အနေထားအခုအခါကဒီတိုင်းပြည်လုံးမှာရှိနေတဲ့မြို့နယ်တိုင်းမြို့နယ်တိုင်းမှာဒီစစ်ကောင်စီကိုဆန့်ကျင်တဲ့အင်အားစုတွေရှိနေတယ်တိုက်ခိုက်ရေးအင်အားစုတွေလည်းရှိတယ်လို့ပြည်သူလူထုကလည်းအဲ့ဒီတိုက်ခိုက်ရေးအင်အားစုတွေကိုအပြည့်အဝကိုညီထောက်ပံ့တယ်အဲ့ဒါကအတိအကျအချက်ပါဒီပုံစံတိုင်းဒါဆက်သွားမယ်ဆိုရင်စစ်ကောင်စီကရည်ရှိမှာတောက်ခံနိုင်ကြအကြောင်းလည်းမရှိဘူးတောက်ခံနိုင်ဖို့လည်းအချိန်ကတိတ်မကျန်တော့ပါဘူးအခုကျွန်တော်တို့ဒီပြီးခဲ့တဲ့ဟလာစက်တင်ဘာလောက်ကနေစပြီးတော့မှပြင်းပြင်းထန်ထန်နဲ့ဟလာဒီတိုက်ခိုက်တော့မယ်လို့ကြီးဝဲလိုက်တဲ့နောက်ပိုင်းမှာကိုတော်တော်ကိုဖွဲ့စည်းပုံပြတ်သွားတဲ့အနေအထားမျိုးဖြစ်ပါဒါကြောင့်မလို့ဟိုပြည်သူမပါတဲ့ဒီလက်နက်ကင်နော်တက်ဒီဘလို့မှဟိုရှစ်ဆက်ပြီးရက်တည်နိုင်ရအကြောင်းမရှိပါဘူးဟုတ်ကဲ့ဟိုအဲ့ဒါကိုနည်းနည်းထပ်ပြုတ်လို့ရလာပြောတော်တော်များများအခုတနည်းပြီးမှသုံးသကြတာကတနည်းရှိပြီပေါ့အရင်နဲ့စာရင်တော့ခုခံတော်လှန်မှုကအများကြီးအကောင်းတော့ပေါ့ဒါပေမဲ့ခုနကလိုပဲတဖက်ကအနှစ်90လောက်အတွေ့အကြုံရှိတယ်လေ့ကျင့်ထားတယ်လက်ပြည်သူဗန်ဒါတွေနဲ့ဝယ်ထားတယ်လက်နက်အပြည့်စုံတွေရှိတယ်ရုရှားတို့တရုတ်တို့လေရင်တွေလည်းရှိတဲ့အခါကျတော့ဟိုဒီဟိုလက်နဲ့မှအများကြီးသားတော့ဗောနဲ့လူမြားကတော့တပ်ပတ်ဗေးစူပါတော့တော့ခက်သွားမှတင်တယ်ဘယ်လိုမြင်လဲဗျာအဲ့တော့လက်နဲ့တော့ကွာတယ်ဟိုလေ့ကျင့်မှုလည်းကွာတယ်ဒါပေမဲ့ဒီဖက်မှာကလက်နဲ့မရှိဘူးမြေတူထောက်ခံမှုရှိတဲ့အတွက်နိုင်နေလားအဲ့ဟာနဲ့ပဲရပါမလားဗျာအဲ့ဒါကိုနည်းနည်းအများလက်ခံနေအောင်နည်းနည်းပြပြပြပါဦးတေချာဖို့နိုင်ပါဗျာဘာကြောင့်လဲဆိုတော့ဟိုပြည်သူလူထုကတုတ်ဆိုင်နေရဆိုရင်တော့ဟိုနေဒီပေါ်ရနိုင်ရှင်းမနိုင်ပါဘူးဒါပေမဲ့ပြည်သူလူထုရဲ့ထောက်ပံ့မှုကအရန်အကောက်တယ်နောက်တစ်ခုကကျွန်တော်တို့နိုင်ငံမှာကဒီတိုင်းဒေသနဲ့ကိုင်အဖွဲ့တွေကငခုတွေအခြေကုပ်ရယူပြီးသားဖြစ်နေတာနော်ဒါနိုင်ငံအနှံ့မှာရှိတဲ့တောင်တွေမြောက်တွေအရှင်းနောက်စသဖြင့်ရခိုင်ရှိပြီးသားတိုင်းဒေသနဲ့ကိုင်တွေရဲ့အခုမြေချောင်းမလို့မြန်နိုင်တာပါအကယ်၍ကျွန်တော်တို့နိုင်ငံကဒီလက်နက်ကိုင်အဖွဲ့တစ်ဖွဲ့မှမရှိတဲ့နိုင်ငံတစ်ခုဖြစ်နေခဲ့မယ်အဲ့ဒီလိုမျိုးအခြေအနေမျိုးမှာလက်နက်ဆဲကင်ဖို့ဆိုရင်တော့လက်နက်စီးစင်းနိုင်တဲ့လမ်းကြောင်းတွေပိတ်မယ်နောက်တစ်ခါကျွန်တော်လေ့ကျင့်နိုင်တဲ့နေရာတွေကိုအပိတ်ခံရမယ်ဆိုရင်တော့အားလုံးသုံးသပ်တယ်လို့ပါပဲဒီအနည်း90လောက်လာရှိနေတဲ့တပ်တန်းရှိတဲ့စစ်တပ်တစ်ခုကိုအနိုင်ယူရမလွယ်ပါဘူးတိုးတော့အားသာချက်ကဘာဖြစ်နေလဲဆိုတော့ရခိုင်ရှိပြီးသားဒီလွတ်မြောက်နယ်မြေတွေကအရက်မျက်နှာ
အဆုံမှာရှိနေတယ်နော်တိုင်းပြည်ရဲ့အရင်မျက်နှာအဆုံမှာရှိနေတယ်အဲ့ဒီလမ်းကြောင်းတွေကလည်းစစ်ကောင်စီထိန်းချုပ်လို့မရတဲ့လမ်းကြောင်းတွေဖြစ်တဲ့အတွက်အဲ့ဒီနေရာတွေကနေတဆင်လက်နက်တွေစီးဝင်နိုင်တယ်နောက်တစ်ခါကျွန်တော်တို့လက်နက်တွေထုတ်နိုင်တာရှိတယ်နော်ဤပညာတွေဖြန့်ဝေနိုင်တာဒါတွေလုံးနိုင်တာဖြစ်တဲ့အတွက်အဲ့ဒီကနေပြီးတော့မှခွဲထွက်လာတဲ့အင်အားတွေကတိုင်းပြည်မှာအထွေးနဲ့ပို့ပေါ့နော်ဒါဇာနဲ့ဒါဇာစိတ်ဝင်သွားနိုင်တယ်နောက်တစ်ခါအထောက်ပံ့ပေးနိုင်နေပေါ့နော်ဟိုမြမပြည်ရဲ့အလဲပိုင်းမှာပဲရှိနေပါစေအောင်တော့တွယ်ဝိုက်တော်လကောင်ဒိုက်တော်လကောင်အထောက်ပံ့ချိတ်ဆက်ပြီးတော့မှလုံနိုင်တဲ့အနေထားဖြစ်တာကြောင့်လို့စစ်ကောင်စီအနေနဲ့ရည်ရှိမှရည်တည်နိုင်ဖို့လုံးဝမလွယ်ကူတာပါခင်ဗျ